Hello, Baba. How are you? Arrest is dead. Terminal velocity. Parachute to John. Soon we got up. I would imagine, you know. Parachute is still. Baby, go to my dear. Baby, more confirm. Hey, Lankula go yaw de kama, lady who came. Hey, now you may lady who ya die, lady who sing that one. Chain air like we do it and we don't know who, or we are tired. Correctly, kid. We grab what do a lost the time grab for parachutist who you only love. We grab a better be well. We only would know that. Stay and explain. Let's check them out. Hope you have a me, shin ya be out. But I'm out to a direction of the umbrella foot. Umbrella foot direction of Yame, Pola or Lavi. Explain the Baja or Lukiara, Baja upward Tiara, the Baja downward Tiara, Blue and Shindia. Now that the Kuadaro Baladi, say and explain, relative size of umbrella foot. Umbrella foot, relative size to Pobia. Pochi Dwadala, Dumo, Pune Dwadala, smaller or greater body, Kamu Duduela. Around the Tabio Balo Piamo, Bajo Puji Larale, Bajo Puti Dwarale Ground, Singapia, not smaller Bajo Piale, greater and better for Bajo Piale for Singapia. Edo Darishin Yabi would refer in grad map, no? Quite a pinta choku for Piatare, no? A, B, C, D, E, F, so we have it. Nibali detect, no? Adding on the parachute at each of the point, A to F, level it on the ground. Any a pie chart could you go to a format you'll get a state and explain the direction and relative size of and balance for of the idea machine the idea from the GR the echo can we see a chain in it the echo can we see a chain in the machine the echo can we see a machine the same to the yaw to the USA but to the yaw to the aloha တူညီသောနှုံးထားနှင့်အောက်ကိုကျဆင်းသည်။တူညီသောကွာဝေးကိုတူညီသောအချိန်နှင့်ဖြတ်သန်းနေပါ။နေရာပြ acceleration တူတူပဲ same acceleration ဖြစ်ပါ။ကမ္ဘာပေါ်မှာဆိုရင်တော့ acceleration ချူတူကလည်း9.8မီတာ per second square နှုန်းနဲ့သူကကျဆင်းတယ်။အလင်းတွေတိုးမယ်။လေယာဉ်ကူးကတ်မှုရှိမယ်ဆိုရင်တော့အဲ့လိုမဟုတ်တော့ဘူး။ပိုလေးတဲ့အရာဝတ္ထုကမြန်မြန်ကျတယ်။ပေါ်တဲ့အရာဝတ္ထုကနေနေကျ။ကျဆင်းတဲ့နှုန်းတွေမတူကြတော့ဟုတ်ဒါလေးကိုတည်ထားနေနောက်တစ်ချက်ရာဝတ္ထုရဲ့အရွယ်စားပေါ့လေရဲ့ခုခံမှုလေနဲ့ထိတွေ့တဲ့မျက်နှာပြင်ဧရိယာကြီးလို့ရှိရင်ကျဆင်းတာနှေးနေမျက်နှာပြင်ဧရိယာသေးလို့ရှိရင်ကျဆင်းတာမြန်ဥပမာစက်ကူပေါ့လေနော် A4 စက်ကူတစ်ခုနှုံးလိုက်တစ်ခုအပြားတိုင်းချနော်နှစ်ခုကဝေ့ချင်းတူတူတယ်ဆိုတော့အလုံးတိုင်းတိကျတဲ့ဟာအောက်ကိုမြန်မြန်ကျဝေ့တူပေမဲ့လေနဲ့ထိတွေ့တဲ့ surface area မတူတဲ့အခါကျတော့အောက်ကိုကျဆင်းနေလို့မတူဘူး။ဟုတ်ပြီ။ဒါတွေကတော့အခြေခံချက်လက်မျိုးမရှိပါဘူး။နောက်ထပ်ဒီနေရာမှာကြိုတင်သိထားဖို့လိုတဲ့ချက်လေးရှိပါတယ်။အဲ့ဒါကဘာလဲဆိုတော့ air resistant flow တို့တွေကရေလျားမှုကိုကုကံတဲ့အားတစ်ခုအနေနဲ့သူ့ကို draft flow လို့ခေါ်တယ်နော်။သူ့ရဲ့ direction ကရေလျားတဲ့ဦးတည်ပိုင်းနဲ့စန့်ကျင်မှုရှိတယ်။အရာဝတ္ထုကအောက်ကိုကျဆင်းနေဆိုရင်ဒီ draft flow ကစံကျင်ဘက်ကိုရှိအဲ့ဒီ draft flow က velocity square နဲ့ proportion ဖြစ်တယ်။ဒါပါတော့လေ velocity square မဟုတ်ပါဘူး velocity နဲ့ပဲ proportion ဖြစ်တယ်လို့စဉ်းစားကြအောင်ဒီနေရာမှာ number 1နံပါတ်2နော်အဲ့ဒီ air resistant flow ဟာ area နဲ့ proportion ဖြစ်တယ်။ခုနပြောလို့ပေါ့စက္ကူလုံးနဲ့ဆက်ပြီးအရွယ်တိုင်းဆိုရင် area ကြီးတဲ့ကောင်ပို့ပြီးတော့ draft flow ကိုပိုခံစားရမယ်ဒီ draft flow များလာရတဲ့များကျဆင်းတဲ့နှုန်းဟာနှေးလာဒါလေးတစ်ချက်ကြည့်မှတ်ထားဖို့ပို့အဲတကယ်ဒီမှာကတော့ draft flow ပါဒီ velocity square နဲ့ proportion ဖြစ်တာเนาะဒီမှာတော့အလွယ်တကူစဉ်းစားလို့ရအောင် B ပဲပြထားလိုက်နောက်တစ်ချက်အခုဒီကိစ္စကိုဖြေရှင်းဖို့အတွက်ဆိုရင် Newton ရဲ့ second law ကိုသုံး second law မှာကဘာပြောလဲဆိုတော့ unbalanced flow ပေါ့လေမြန်မာပြည်ဒီ net flow ဟာ
ME ပဲပေါ့ဒီ mass ကတော့ကြာစင်းနေတဲ့အရာဝတ္ထုက mass ဖြစ်ပြီးတော့အော်ကဲပြီ object ဆိုလဲ object ပေါ့နော်သူမို့ parachutist ဆိုလဲ parachutist ပေါ့ဒီ acceleration ကလည်းသူ့ရဲ့ကြာစင်းနေတယ် acceleration ဖြစ်တယ်လေယက်ခုခံမှုသာမရှိလို့ရှိရင်ဒီ acceleration ကဘာနဲ့တူမှာလဲဆိုတော့နော် g နဲ့တောက်လျှောက်တူနေမှာဖြစ်တယ် low air ဆိုတဲ့အခြေအနေမျိုးပေါ့အဲ့တော့ဒီမှာအထူးသတိပေးချင်တာပါနော်ဒီ unbalanced flow တို့မဟုတ် net flow ဟာ acceleration နဲ့ proportion ဖြစ်တယ် acceleration ရောရင် unbalanced flow လိုက်ရောမယ် acceleration တိုးရင် unbalanced flow တိုးတယ်လို့သိနိုင်ပြန်လည်အားဖြင့်လည်းပြောလို့ရ unbalanced flow တွေများလာရင် acceleration များမယ် unbalanced flow တွေနည်းသွားရင် acceleration တွေ smaller ဖြစ် smaller acceleration ဖြစ်ဒါချက်ဒါက magnitude ရ proportion ဖြစ်တယ်နောက်တစ်ခုက direction က same direction ဖြစ်တယ် acceleration ရဲ့ direction က downward ရှိတယ်ဆိုရင် unbalanced flow ရဲ့ direction ကလည်း downward ပဲအကယ်၍ acceleration ရဲ့ direction က upward ဖြစ်တယ်ဆိုရင် unbalanced flow နော်ဒါမှမဟုတ် resultant flow ရဲ့ direction ကလည်း upward ပဲအဒီချက်ကလေး၃ချက်ကိုကြိုမှတ်ပါခုနောက်ဆက်တွဲဖြည့်ရှင်းတဲ့ဟာတွေကတော့ Newton ရဲ့ second law အဓိကသုံးပြီးတော့ဖြည့်ရှင်းသွားမှာဖြစ်တယ်ဆက်ကြည့်အောင်အခုဒီမှာတော့เนาะဒီ parachutist ကလေမွားနေဆက်ဆက်ခုန်ချခြင်းအခြေအနေကနေစမယ်ဘယ်ထိလဲဆိုရင်လေထီးမဖွင့်ခင်အခြေအနေထိပေါ့เนาะလေထီးမဖွင့် KPC ဆိုတဲ့အပိုင်းသုံးပိုင်းကိုစပြီးဖြည့်ရှင်းပြီဟုတ်ပြီအခုလို falling object တွေကဆက်ဆက်ခြင်းကျဆင်းတဲ့အခါမှာသူတို့မှာ initial velocity တွေเนี่ย0ပဲရှိနောက်တော့မှအချိန်တောင်းကြာမှသာအပင်ကများလာเนาะအဲ့တော့ဒီမှာဆိုရင် drag flow ကလည်း0ပဲရှိဒါလေးချက်တည်ပါဘူးဟုတ်ပြီအဲ့တော့ရှေ့ရမေးခွန်းလေးကိုဆက်ပြီးတော့ဖြေဖို့ကြိုးစားကြည့်ပါဦးနံပါတ် A အတွက်ပေါ့လေနော် Newton ရဲ့ second law ကိုသုံးပြီးဖြေမှာဖြစ်တယ်ပြောနော်အပိုင်းအတွက်ကိုတို့နေစဉ်းစားတဲ့အခါ second law ရာတို့တည်ထားတာ resultant force F equal to ma ပဲအဲဒါကြောင့်မလို့နော်ဒီမှာက resultant force ကဘာဖြစ်မလဲဆိုတော့တို့တွေတည်ထားတာဒီရာဝတ္ထုပေါ်မှာတက်ရောက်နေတဲ့အားနှစ်ရက်ရှိခုဒီကိစ္စမှာ simple ဖြစ်တဲ့ပုံစံအရဆိုရင် downward ဖြစ်တဲ့ wave flow ရယ် upward ဖြစ်တဲ့ draft flow ရယ်နော် reaction flow ပေါ့လေဒီခြေလေးဒါကြောင့်မလို့ဒီ draft flow နေရာမှာတို့ကဘာရေးလို့ရလဲဟော sorry ဒီ net flow နေရာမှာတို့ဘာရေးလို့ရလဲဆိုတော့ fd ကတို့ဒီမှာတော့အပေါင်းနဲ့ယူလိုက်ပြီနော် upward ဖြစ်တဲ့ minus နော်ဒီ wave flow ကတော့တို့ဒီအနှုတ်နဲ့ယူလိုက်ပြီ downward direction အနှုတ်လို့ယူလိုက်တာအဲ့တော့ဒီဘက်က acceleration ကလည်းဘာဖြစ်မလဲဆိုရင်ခဏဦးခြေနေမှာဆိုရင်ဒီက velocity က0ဖြစ်တဲ့အတွက် drag force ကမရှိဘူး။ဒါကြောင့် acceleration ကဘာပဲဖြစ်မလဲ downward နော် ma က negative direction ဖြစ်တဲ့အတွက် oh sorry downward direction ဖြစ်တဲ့အတွက် negative နဲ့ပြန်လာ။အဲ့တော့နော်ခဏဦးခြေနေမှာဒီက initial velocity က0ဖြစ်တယ်။အဲ့အတွက် drag force မရှိသေးဘူးလို့ယူဆမယ်။ဒါကြောင့်မလို့နော် minus ma နဲ့တူတူပဲအဲဆိုလိုတဲ့သဘောကနံပါတ် a မှာဆိုရင်နော်သူ unbalanced flow ဟာဘာနဲ့ပဲတူမလဲဆိုရင်အရာဝတ္ထုရဲ့အလေးချိန်နဲ့တူတူပဲလို့ပြောလို့ရတယ် negative w downward ရှိတယ် force က direction က downward သူ့ရဲ့ပမာဏအဲသူ့ရဲ့အလေးချိန်နဲ့တူတူပဲဆိုတော့ mg ရှိတယ်လို့ပြောလို့ရဒါကနဦးခြေနော်နံပါတ် a ဆိုတဲ့ခြေဟုတ်ပြီဒါလေးကိုဖြေတာတစ်ချက်လောက်ကြည့်အောင်နော်အဲ့တော့တို့ကပထမအဆုံးအနေနဲ့သူ့ရဲ့ direction ကိုရင်စဖြည့်မယ် at a ပါဆိုတော့အမ်ဘယ်လန်ဖို့ is downward ဘာကြောင့် downward ဖြစ်နေလဲ at stat velocity is zero ဒါကြောင့်မလို့ air resistance is zero နော်အဲ့တော့အထရင်အားဖြင့်သူက downward ပဲရှိဒါဆိုရင်တို့တွေဆက်ကြည့်အောင်နံပါတ် B เนาะ B ကိုရောက်လာတဲ့အခါမှာသူ့ရဲ့အလျင်ကတုံ့ရမဟုတ်တော့ဘူး
အဲ့အတွက်ကြောင့်လို့သူ့မှာပါရှိလာလဲဆိုရင် draft 4က0ထက်ကြီးလာဘူးတနည်းအားဖြင့် upward direction ရှိတယ် force ကရှိတယ်ဒီရှေ့မှာတော့ဒီက upward direction ရှိပြီပေါ့လေဒီနောက်ပိုင်းမှာတော့အလျင်ကတိုးလာတာဖြစ်တဲ့အတွက် draft 4ကလိုက်ရှိလာဒီချင်းတွေဖြစ်သွားတယ်ဒီမှာတော့ရှိလာတယ်ဒါကြောင့်မလို့ Newton ရဲ့ second law အရ resultant force နေရာမှာသူဗာရေးလို့ရတယ်ပေါ့နော် Fd minus W equal to direction minus m a ဒီမှာ g ရေးလို့မရတော့ဘူး a ပဲရေးလို့ရတော့ဒါကြောင့်လဲဆိုတော့ draft force ရှိလာတာဖြစ်တဲ့အတွက်အစပိုင်းမှာက acceleration က g နဲ့ညီပေမဲ့အခု draft force ဖြစ်ရှိလာတာဖြစ်တဲ့အတွက်ဒီ acceleration က decrease ဖြစ်သွားတယ်ဒါကြောင့်သူ့ရဲ့ resultant force ရဲ့ direction အခုချိန်ဒီမှာတော့ဗာလဲဆိုတော့ resultant force ရဲ့ direction က minus ma လို့ပဲရတော့ရှေ့မှာလို့ဝိတ်ယူလို့မရတော့ဘာကြောင့်လဲဆိုရင်ဒီပြောချင်တဲ့သဘောက g ကနေပြီး a ဖြစ်ဖို့ acceleration decrease ဖြစ်သွားတယ် acceleration ရောတာဖြစ်တဲ့အတွက်သူ့ရဲ့ resultant force ကလည်းလိုက်လျော့လာဆက်စပ်ခြင်းမှာတို့က acceleration ကเนาะရှေ့မှာပြောခဲ့တယ်လို့ downward ပဲရှိတယ်เนาะ acceleration weight mg နဲ့ပဲရှိလို့သူက downward ပဲเนาะ acceleration ကလည်းဒီတိုင်း or resultant force ကလည်းဒီတိုင်းပဲသို့တော့နောက်ပိုင်းမှာတပြေးပြေးကျဆင်းလာတဲ့အခါမှာ weight ကတော့မပြောင်းဘူးเนาะသူကပုံတည်ရှိပြောင်းလာတာဘာလဲဆိုတော့ draft force ကလိုက်တိုးလာเนาะ fd ကတိုးလာတယ်ဒါက weight เนาะ mg ကတော့မပြောင်းဘူးအဲ့ဒီခါမှာသူ့ရဲ့ resultant force ကအပေါ်မှာလို့မရှိတော့ဘူးဒီမှာဒါပါလို့လေ10 newton ရှိတယ်ဆို example ပြောတာเนาะဒီမှာ10 newton မရှိတော့ resultant force အဲ့ထက်နည်းတဲ့ပမာဏရတယ်10ထက်နည်းတဲ့ပမာဏเนาะ alpha less than 10 newton resultant force ညော့လာအဲ့ဆိုလဲတော့ဒါ acceleration ညော့တယ်လေ resultant force လည်းလိုက်ညော့ဒါပေမဲ့ downward direction ပဲရှိတယ်เนအဲ့တော့ acceleration ညော့တယ်ဆိုရင်သူက smaller acceleration လို့ပြောလို့ရတယ်အဲ့တော့သူကဒီနံပါတ် B ဆိုတဲ့ဘိုင်းချားလေးအတွက်ဆိုရင်เนาะဒီအကွေးလေးအတွက်ဆိုရင် decrease the rate of increasing velocity increase velocity ပေါ့เนาะ decrease the rate of increase velocity အလျင်တိုးတဲ့နှုန်းလေးညော့လာတယ်ကိုပြောလို့ရဟုတ်ပြီအဲ့တော့ B အတွက်ဖြည့်လေးကိုချက်လိုက်ဒီလိုလေးဖြည့်လို့ရအန်ဘယ်လန့်ဖော်ဒစ်ဒေါင်းဝတ်ဒါပေမဲ့သူက relative size အနေနဲ့ဆက်ဆချင်းတက်ပုံနေသွားတယ်နော် smaller ဖြစ်သွားတယ်နော် unbalanced force is smaller ဖြစ်တယ်ရှေ့က a ထက်ဆိုင်ပေါ့နော်ဘာဖြစ်လို့ဖြစ်ရတာ as the velocity increases နော်ဒီမှာတော့ parachutist က velocity တိုးလာတယ်လို့ပြောတာ velocity တိုးလာတာဖြစ်တဲ့ so that the size of draft force increase draft force ရဲ့ပမာဏကလည်းလိုက်ပြီးတော့တိုးလာလို့ဖြစ်တယ်အဲ့ဆိုတို့နံပါတ် C အတွက်ဆက်စင်းလာရအောင်နော်အဲ့တော့ A နဲ့ B မှာကနော်တဖြည်းဖြည်းချင်းတိုးလာလိုက်တာ point A မှာ W ပဲရှိတယ်ဒါ A point B ကိုရောက်တဲ့အခါမှာနော် resultant force ကညော့လာတယ် weight ကတော့တလျှောက်လုံးမပြောင်းဘူးနော်အဲဒီမှာလဲ resultant force က downward direction ရှိတယ်ဒီမှာလဲ downward direction ရှိတယ်နည်းတော့နည်းလာတာ C ကိုရောက်တဲ့အခါကျတော့ဒီ graph ရဆိုရင်သူက horizontal line ဖြစ်သွားပြီဆိုလဲတဘောဒီမှာဆိုရင် acceleration က0ဖြစ်တယ်လို့ပြောတာ acceleration 0ဖြစ်တယ်ဆိုရင် resultant force မရှိတော့ resultant force မရှိဘူးအတွက်ဆိုရင်ဒီမှာရှိတယ်เนาะ weight downward direction ရှိတယ် weight force နဲ့ upward direction ရှိတယ် air resistance force ကညီမရတယ်အဲ့တော့မှသာလေသူက resultant force 0ဖြစ်မယ် acceleration 0ဖြစ်မယ်သူလည်းတဘောကဒီနေရာမှာဆိုရင် acceleration 0ဆိုတဲ့တဘောကအလျင်ပြောင်းလဲမှုမရှိတော့ဘူး constant အလျင်နဲ့ရှိအဲ့ဒီ constant လေးကိုတို့ကဘာလို့သိတာလဲ terminal velocity လို့ခေါ်တာပေါ့ခုလက်ရှိအချိန်မှာရတယ်ဒီရာဝတ္ထုကအမြင့်ဆုံးရနိုင်တဲ့အလျင်တစ်ခုပေါ့နော်ကိန်းတေလေးတစ်ခုအဲ့ဒါကိုတို့က terminal velocity လို့ခေါ်ဟုတ်ပြီအဲ့တော့နံပါတ် C ကိုဖြည့်နော်အန်ဘယ်လန့်ဖော်ဒစ်0 and has reached terminal velocity နော် unbalanced force 0ဖြစ်သွားတယ် acceleration 0ဖြစ်တယ်ဒါကြောင့်သူက terminal velocity ကိုရောက်သွားပြီ။ဒါကြောင့်လဲဆိုတော့
Upward air resistance force is exactly the same as downward force of gravity. On the parachutist, no? Call me, dilute shallow. Newton's second law should only be seen as no. Imagine to Newton's second law, ya summation, unbalanced force F equal to omega mv, no. Imagine resultant force upon it to less way. Imagine resultant force minus mg, no. B out there, comma, the resultant force upon it to less way, no. Resultant force F equal to tomorrow, only if you do no? FD minus anima resident four. The cochita do your lade, a drag to no baby dead red, and E pitwa. The messy you out there, comma. Resident four by pitwalese, no? Zero pitwale, a solo red ball, no? Draphone, Wayne, ye dwalu. The near pit draphua, Wayne, ye on tula. อะไรตัวเราปูไหมวิการอกูที่เกี่ยวสามาลงว่าเปล่าเลยไม่ใช่เนาะทรัฟฟูเจ้าด่านี้ดูเรสเซนต์ฟูอะไรเปล่าเจเนอรัลลี่เนาะยี่แม่สุดเอฟทีมายเน็ตวีอีควอทูนะอุดิมาชีราเอ็มอีบอลเนาะแต่เจเนอรัลลี่รู้ยากเอไอ้ดาวน์เวฟเนาะโน้บอลอัพเวฟเนาะบอลกูเสียตัวมาอีอาอัพเวฟเนาะไม่เนาะโอเค ดังนั้นเอบีซีบีตัวเราดูนั่นเป็นดีลเซตเดอร์แต่เมื่อดีลยาวเดียกับมันนะดีพอยต์ดีบอลดีพอยต์ดีลยาวเดียกับมันตัวลิทิวพอยต์อะไรลูลิทิวพอยต์อะไรลูซี่คนน่ารู้ก็เบลานซ์พี่นี่เลยอันนั้นคืออันนี้ดีมาส่วนคนน่ารู้ดูดาวน์เวฟพี่เดียวไว้เนี่ยอัพเวฟพี่เดียวทรัฟฟูเนี่ยเบลานซ์พี่บีบอลเนาะ Resident four are 0 พี่นี่ได้ใช้อะไรเนาะ0พอยต์ได้ขาดจากเราบาดเจ็บเลยสุดที่ FT อะจีดอ่ะแต่ถ้าในประเทศที่ใช้ตีเราอยู่ FT อะเอเรียเนี่ยโปรโมชั่นพิเศษสุดเราเชฟเปียวเก่งเนาะ0พอยต์ได้ดอ surface area อีจีดอ่ะ address draft ว่าตัวเราถ้าจำรู้เนาะที่ส่วนนี้เอาอยู่ได้ครับว่าวิ่งเราเปลี่ยนเลยมีชีว draft ว่าแบบเป็นอะไรที่มาตัวเราเนาะ FT แล้วที่มาส่วนนี้เนาะอัพวันเนี่ยดาวน์ว่ากูเชนจีได้ครับอัพว่าก็ปูมีอะไรพิเศษเลย and balance four direction up what you thong lan dai me acceleration ya le ba phi me up what phi da mae ya downward phi de so auk ko be ja sin a paw pyan tat twa ra ko a ku di kai sa dilo dilo no da ba lo le a ne b so de no a ya na ku a be chin shin mi lo no alien tu tu ne ka maung la de so ba so no khyi ta ne ya yauk de ka ma no ရုပ်တရက် B ကအလင်းကို short ချလိုက်ရက်ဖို့လုပ်လိုက် A ကတော့ဒီအလင်းတိုင်းမဲ့သူကဆက်သွားနော်ဒါဆိုရင် A ကသူက B ကိုလမ်းကြီးတဲ့အခါမှာဘယ်လိုတွေ့ရမလဲ B ကနောက်ကိုပြန်ဆုတ်သွားတယ်လို့မြင်ရတာဒါက relative motion ရဲ့သဘောတရားအရတကယ်က B ကနောက်ကိုပြန်ဆုတ်သွားတာမဟုတ်ဘူးဟုတ်ပြီနော် B ကအလင်းနေသွားတာဒီမှာလည်းအလိုပဲဒီမှာရှိနေတယ်နော်ဒီလေဒီခုံတဲ့သူကလေဒီဖွင့်လိုက်လို့အပေါ်ပြန်တက်သွားတာ tu net tu shin twae bi yai ni de tu a lien ma shao wu no video yai de tu a lien ma shao wu set pi lo cha sin ni de le thi phwin lai de tu wa ro le thi phwin lai da phit de twae draft four ni tu la lo a lien ya yoe cha ai twae video camera de ma tui de kha cha ro le thi phwin lai de lu a paw pyan tet twa tui ya de ka a paw pyan ma tet no auk go be set cha hok ai lo da li che no da cha o velocity ya downward be shi me acceleration upward อะไรมีผิดตัวไปซะอีกเนาะฟอร์สก็ที่มาก็บาอาตาลว่าเลยชวยเลียมูสั่นจริงเนี่ยบักกูตะหยอดเนี่ยฟอร์สก็ปูอาตาลถ้าจำไม่ถูกดีกว่าบาลุเปียวเลยอะไรเนาะดีที่พ่นไล่ได้นอกมาตัวเดสลาเรชั่นผิดเนี่ยพี่ดีอย่างวุฒิเนี่ยจะเส้นนี่ได้อะไรอย่างงี้ช่อชาไปเลยคนเราอ่ะดีซีทีบอกเลยเนาะซีทีก็คอนสแตนต์สปีดเนี่ยตัวนี้ กูอะดราฟต์ว่าตูเลยตูเลยไอ้หลิวช่อชาอ่ะดีใบมาซะพี่แล้วเสร็จสิ้นแล้วเอาไปจี้เอาเนาะแล้วตัวดีก็ยောက်ตัว
အဲ့ဒီမှာဆိုရင်တို့ Newton ရဲ့ second law ရပဲဆိုကြအောင်နော်အဲဒီမှာကတော့ဘာဖြစ်လဲဆိုရင်လေဒီကိုဖွင့်လိုက်တာဖြစ်တဲ့အတွက်နော် F D minus W equal to ဒီကောင်ကတော့ဘာဖြစ်မလဲဆို A ကဒီကောင်က positive ဖြစ်သွားတော့ဘာကြောင့်လဲဆိုရင် graph 4က weight ထပ်ပို့ပြီးတော့များသွားလို့ဟုတ်ပြီနော်အရာဝတ္ထုကကျဆင်းနေတာကအောက်ကိုဖြစ်တဲ့အတွက် force ကဆန့်ကျင်ဘက်ကိုပိုများတော့သူ့ကို break ဖမ်းလိုက်တယ်လို့ဖြစ်သွားတာအဲကြောင့်နံပါတ် D နဲ့ပတ်သက်ပြီးတော့ force က direction ကိုရေးစပြီး at the direction sort and balance force on the parachute is F1 ဟုတ်ပြီနော်အဲ့ဒီနောက်ဆက်တွဲအနေနဲ့ it velocity decrease velocity decrease ဖြစ်တော့ကျတဲ့နှုန်းနေသွားရုပ်တရည်အဲဘာလို့လဲဆိုတော့ဒါကလေ parachutist has opened his parachute at this time အဲ့ဒီ check ကပဲ this greatly increased the upward air resistance force ဟုတ်တာပေါ့ဒီမှာအလျင်ပေါ့နော် velocity diagram မှာကြည့်မယ်ဆိုရင်နော်ဒီမှာရှိနေတဲ့အလျင်ကဒါပါလို့ဒီ120မိုင်းပါအဝါရှိရတယ်ဒီကိုရောက်သွားတဲ့အခါ greatly reduce ဖြစ်သွားတယ်เนาะဟုတ်လားဖြည်းဖြည်းချင်းလျှော့ကျသွားတယ်เนาะနောက်ဆုံးတဖြည်းဖြည်းရောက်တဲ့အခါမှာ120မိုင်းပါအဝါအောက်ကိုအများကြီးရောက်သွားเนาะဒီမှာအဖြစ် 20 မိုင်းပါအဝါလောက်ထိရောက်ကျသွားတယ်ဒီ channel ကိုတွေ့ပြီဒါအလျင်ကိုလျှော့ချလိုက်တာ deceleration ဖြစ်တာဒါဆိုရင်ဒီဆိုတဲ့အပိုင်းမှာတော့သူကเนาะ greatly reduce လုပ်တယ်မြင်းဖြောက်တိုင်းတနည်းအားဖြင့်ကိန်းတယ်လျင်နဲ့ရှော့ချနေတယ်လို့တော့ပြောလို့ရတယ်။ဟုတ်ပြီ။အဲ့တော့ဒီပိုင်းရဲ့ပုံစံကိုတို့ကြည့်တဲ့အခါမှာเนาะ free body diagram နဲ့ကြည့်လို့ရှိရင် FD ဟာ greater than weight ပေါ့เนาะ။ဒါပေမဲ့တဖြည်းဖြည်းချင်းသူကဘာဖြစ်လဲဆိုတော့ draft force ဟာ velocity နဲ့ proportion ဖြစ်တယ်ဆိုတာလည်းရှိတယ်လေ။အလျင်ကိုရှော့ချတဲ့အခါကျတော့ velocity ရောတော့ draft force ကလည်းလိုက်ရောလား။တဖြည်းဖြည်းနဲ့တို့တွေနံပါတ် D ကနေမှာเนาะ point E ကိုချဉ်းကပ်လာတဲ့အခါမှာဒီမှာရှိတဲ့ draft force ကြီးငကူကားလုံးမရှိတော့ဘူးတဖြည်းဖြည်းညော့လာเนาะငကူကားတော့ဒီထက်များတယ်ပေါ့ဒါပေမဲ့ weight ထက်လည်းများနေသေးတယ်ဆိုရင်เนาะ resultant force ရဲ့ direction က F ပဲဒီမှာကတော့ပိုများတယ်ပေါ့ဒါနံပါတ် E ကိုညော့လာအဲကြောင့်နံပါတ် E မှာဆိုရင်ဒီပိုင်းလေး E မှာဘာဖြစ်မလဲဆိုတော့ direction so and balance for upward ဒါပေမဲ့ तू ကပို့ပြီးတော့ရှေ့ရဟာတဲ့ပို့နေွားတယ် smaller than point D ပေါ့နော်အဲ့တော့ကြည့်အောင်အဲ့ E မှာဆိုရင် the unbalanced force is upward ဒါပေမဲ့ but smaller than point D ပေါ့နော်ပြီးတော့ the rate of deceleration of parachute is decrease အလျင်လျှော့တဲ့နှုန်းကလည်းညော့သွားအလျင်လျှော့တဲ့နှုန်းကလည်းညော့သွားတယ်နော်ဟို B မှာတော့အလျင်တိုးတဲ့နှုန်းညော့တယ်လို့ပဲ E မှာကျတော့အလျင်လျှော့တဲ့နှုန်းကညော့သွားတယ်နော်ဘာကြောင့်ဖြစ်ရတာလဲ as the parachute slows down အလျင်နှေးလာတော့ upward air resistance force due to the parachute decrease အလျင်နှေးလို့ draft force ညော့ဟုတ်ပြီနော်ဟုတ်ပြီအဲ့လိုနဲ့တို့တွေနံပါတ် F ကိုရောက်တဲ့အခါကျရေနော်အဲ့လိုမျိုးဒီ draft force ကနှေးလာလိုက်တာနော်နောက်ဆုံးဘာနဲ့ပြန်ညီတဲ့အထိလဲဆို weight နဲ့ပြန်ညီတဲ့အထိပြန်ရောက်သွား weight နဲ့ပြန်အဲ့ဒါဆိုရင်ဒုံးစံတိုင်းမဟုတ်တော့နော် net force က0ပြန်ဖြစ်တယ်ဒါပေမဲ့ဒီအခါမှာ0ဖြစ်လို့နော် acceleration 0ဖြစ်တဲ့အခါမှာရှိတဲ့ constant velocity ကဟောဒီ c မှာရခဲ့တာနဲ့မတူစီမာရတာတဲ့ပုံနေတယ် constant velocity ရတယ်တနည်းအားဖြင့်ဒီအလျင်ကတို့ကမြေပြင်ပေါ်ဆင်းသက်ဖို့အတွက်လိုအပ်တဲ့ terminal velocity နော် safe landing speed ကိုပြောလို့ရတယ်နော်အဲ့ဒီအလျင်မှာမရောက်ဘဲနဲ့ဆင်းမယ်ဆိုရင်တော့အန္တရာယ်ရှိနိုင်တာအဲ့တော့နော် F ကိုရောက်တဲ့အခါမှာအရှိမပြောခဲ့သလိုပဲ draft force က weight နဲ့တခါပြန်ပြီးတော့ညီလာပဲနော်The unbalanced force is again zero. No, Pablo le. Upward adding air resistance is once again
equal the downward adding force of gravity. အဒီနေရာမှာတစ်ချက်သိထားဖို့လိုပါနော်။အခုဒီမှာရှိလာတဲ့ constant velocity က c မှာရှိခဲ့တဲ့ဟာတည်းနည်းတယ်ဆိုတော့သိဖို့လိုနော်။ဒါကြောင့် effect of opening the parachute is to make the u terminal velocity lower. အဲ့ဒါကိုတို့ကဘာလို့ခေါ်လဲဆို safe landing terminal velocity လို့လည်းပြောလို့ရတယ်နော်။ဟုတ်ပါပြီအခုဒီမှာ Newton ရဲ့ second law နဲ့တစ်ချက်လောက်ပြန်ကြည့်ကြည့်အောင်နော်ဒီအတွက်ဆိုရင်နော် point ဒီအတွက်ဆိုရင် second law ကတော့ဒီလိုပဲသွားတော့နော်ဒီမှာဆိုတော့နော် FD က W ထက်ပိုများတာဖြစ်တဲ့အတွက်နော်ဒီမှာက MA ကအပေါင်းဖြစ်နော် upward E ကိုရောက်တဲ့အခါမှာလည်းတို့ကဒီတိုင်းပဲနော် FD က reduce ဖြစ်လာတယ်ဒီရှေ့ရဟာတဲ့ပူနေလာတော့เนาะဒီ equation တိုင်းပဲဒီမှာရှိတဲ့ a တန်မိုးကတော့เนาะဒါ a1 ဆိုပါဆိုဒီမှာ a2 ပေါ့เนาะဒီမှာ fd1 ဆိုပါဆိုလေခေါ်ပေါ်လေးရအောင် fd2 ပူနေလာတာဖြစ်တဲ့အတွက်ဒီ acceleration ကလည်းလိုက်နေလာဒါ upward ဖြစ်တဲ့ direction เนาะအဲ့လိုနဲ့နံပါတ် f ကိုရောက်တဲ့အခါမှာ point f ကိုရောက်တဲ့အခါမှာ fd minus w ကဘာဖြစ်သွားလဲဆိုတော့0ဖြစ်ကိုရောက်သွားအဲ့မှာ terminal velocity ဖြစ်တာ acceleration ဖြစ်တယ်ပေါ့နော်ဟုတ်ပြီဒီပြဿနာတစ်ခုလုံးကိုနော် Newton ရဲ့ second law နဲ့စဉ်းစားပြီးတော့ဖြေရှင်းလို့ရပါတယ်အဲ့ဒီမှာနော်ဟိုတင်းမော်လေအဓိကအပိုင်းလေး၃ခုပါတယ်နော် draft 4ရဲ့ weight ရဲ့ acceleration ရဲ့နော်ဒါရဲ့ဆက်တွယ်မှုပဲပေါ်ပြသွားတာနော်အဲ့ဒီမှာက Newton ရဲ့ second law ရာ net force ဟာဘာနဲ့တူလဲဆိုရင် MA နဲ့တူတယ် generally เนาะကြာစင်းနေတဲ့အရာဝတ္ထုက၄ရက်ခုခံမှုမရှိရင်တော့အဲ့ဒီ A က G နဲ့တူမယ်ပေါ့เนาะနောက်တစ်ခုကဒီကိစ္စမှာဆိုရင်เนาะဒီ draft force ဟာ sorry ဒီ resultant force ဟာ upward ဖြစ်တဲ့ air resistant force minus downward ဖြစ်တဲ့ weight ရဲ့ခြားနာခြင်းကြောင့်ဖြစ်လာတာအခုဒီကိစ္စမှာတော့ weight ကလုံးဝ constant ပဲเนาะ draft force ကြောက်တာလေ unbalanced force ကလိုက်ပြောင်းနေရတာဟုတ်ပြီဒီခီးစဉ်တစ်ခုလုံးကိုပြန်ခြုံကြည့်မယ်ဆိုရင်เนาะခီးစဉ်တစ်ခုလုံးကိုပြန်ပြီးတော့အနည်းခြုံကြည့်မယ်ဆိုရင်ခီးစဉ်ကိုဒါလေထီးဖွင့်ပြီးတဲ့အပိုင်းနဲ့လေထီးမဖွင့်ခင်အပိုင်းလေထီးဖွင့်ပြီးတဲ့အပိုင်းမှာဆိုရင်လေထီးမဖွင့်ခင်အပိုင်းမှာဆိုရင်เนาะ AB ဆိုတဲ့နေရာမှာဆိုရင် force က direction က downward ပဲရှိတယ်။တနည်းအားဖြင့်ဒီနေရာမှာက weight ကကြီးဆိုးတော့ weight က draft force ထပ်ပုံများနေတယ်ပါနောက်ဆုံးမှာ weight နဲ့ draft force နဲ့ညီသွားတော့ c ကိုရောက်တယ်လေဒီပွင့်လိုက်တဲ့နောက်မှာဘာဖြစ်လဲဆိုတော့ draft force က weight ကိုတာလွန်နေပါအဲနောက်ပိုင်း draft force ကယိုရင်းယိုရင်းနဲ့ weight နဲ့ညီတော့တို့တွေက f ဖြစ်တဲ့ new terminal velocity ကိုရတာဟုတ်ဒါဆိုရင်ပထမပိုင်းမှာဖြစ်တယ်เนาะ weight က draft force draft force အားတာနေတဲ့အခါမှာဘာဖြစ်လဲဆိုတော့ तू က accelerating ဖြစ်တယ်เนาะတနည်းအားဖြင့် AB เนาะ CO ချင်းကပ်တဲ့အထိပိုင်းကဘာဖြစ်လဲဆိုတော့ speeding up ဖြစ်တယ် speed up လေဒါကဒီရှေ့ပိုင်းเนาะနောက်ပိုင်းမှာ draft force က weight ထပ်ပို့ပြီးအားတာတဲ့အခါမှာကြတော့ဘာဖြစ်လဲဆိုတော့ तू က slow down ဖြစ်တဲ့အပိုင်းဖြစ်သွားတယ်เนาะ तू မဟုတ် speed down ပေါ့လေเนาะအဲ့လိုပြောလို့ရပါတယ်အလင်း short ချတဲ့အပိုင်းအဲ့တော့ဒီခရီးစဉ်တစ်ခုလုံးမှာလုံးဝမပြောင်းလဲပဲတည်ရှိတာ weight နော်ဘာမှမပြောင်း direction လည်းမပြောင်းဘူး magnitude လည်းမပြောင်းအခုဒီခရီးစဉ်တစ်ခုလုံးမှာ magnitude တော့ပြောင်းနေ direction တစ်ချက်မှမပြောင်းပဲရှိသွားတာ velocity ညာဘက်ထွေရွေလျားနေတဲ့ velocity က downward ပဲအောက်ကိုပဲကျတယ်direction နောက်မပြောင်းတဲ့ဟာပေါ့နော်အဲ့ဒါဘာလဲဆိုရင် draft force draft force ဟာတော့သူက direction up တည်းကြီးပဲ magnitude သာသူကလိုက်ပြောင်းเนาะအဲ့နောက် direction လည်းပြောင်းတယ် acceleration လည်းပြောင်းတဲ့အရာဘာလဲဆိုတော့เนาะ direction လည်းပြောင်းတယ် magnitude လည်းပြောင်းတယ်ဆိုတဲ့အရာเนาะ acceleration နဲ့ unbalanced force အဒီချက်၃ချက်ကို
အခိုင်အမာစဉ်းစားလို့ရတယ်နော်ဒါအခိုင်အမာယူဆထားလို့ရတယ်မပြောင်းလဲတဲ့ quantity ပေါ့နော်ဒီမှာတော့ quantity အဓိက5ခုသုံးရတာပေါ့နော်ဒါပေမဲ့လေထီးပွင့်လိုက်တဲ့အခါမှာဘာပါလာသေးလဲဆိုတော့ area ကိုလည်းထည့်စဉ်းစားရတယ်အချိုးအကွေ့အမှတ်ကလေးတစ်ခုတော့ရှိတယ်အဲ့ဒါလေးတော့သတိထားဖို့ပြောပါပြီအခုဆွေးနွေးကြအောင်ဒီလောက်နေပြီရလိုက်ပါ Bye bye.